အဲ့တော့ဗိမိသာရမင်းခြေပွားဓာခွဲခံရတာကိုဗမာပြည်မှာဗာပြောကြတော့ဘုရားရှင်မြေပေါ်မှာဖဏတ်စည်းခဲ့လို့ဘုန်းကြီးကျောင်းနဲ့ဖဏတ်စည်းခဲ့လို့ဒီလိုတွေပြောကြတယ်တကယ်ကတော့မဟုတ်ပါဘူးနော်ဖယားပန်းတင်ခုံပန်းတင်ပစ္စယ30ဆိုတာရှိတယ်ဇေဒီတွေမှာပန်းတင်တာရှိတယ်မှာပစ္စယ30ဆိုတာဇေဒီအောက်ခံအဆင့်30ရှိတယ်နော်ဇေဒီအောက်ခံ30အဲ့တော့ရွှေတကုံဖယားတည်တာမျိုးလို့ပေါ့အဆင့်အဆင့်ဒီဖယားဆိုရင်အဲ့ဒီပုံစံနဲ့တည်ကြတာမျိုးအဲ့ဒါတွေကပန်းတင်ပြီးတော့လှူတာရှိတော့ကပန်းနေပုံပြီးတော့အဲ့ဒီမှာလှူလေးရှိအဲ့ဒီမှာမယူမသေးနဲ့ဖဏတ်စည်းပြီးတော့စောစောကားကလှုပ်ခဲ့လို့ဖြစ်တာနော်ခုလိုတန်မှန်မဟုတ်ဘူးစောစောကားကလှုပ်တာသူအပြစ်ဖြစ်တာစောစောကားကလှုပ်လို့ဖြစ်တာဘုန်းကြီးကျောင်းနဲ့ဖဏတ်စည်းလို့ဆိုတာဒီလိုမဟုတ်ဘူးဗေဝိသာရမင်းတို့ကောသလမင်းတို့ရှေးတုန်းကဆိုရင်ဖះကျောင်းသွားတဲ့အခါမှာဖဏတ်စည်းသွားကြတာပဲသို့တော့စီးလာတဲ့ဆင်နေမြင်းနေတော့ကျောင်းပြင်ဘက်မှာထားခဲ့တယ်ကနေ့ခေတ်ကျတော့ပြောင်းပြန်ဖြစ်တယ်ကားစီးဝင်လာတယ်ဖဏတ်တော်ချွတ်စက်ဘိန်းစီးဝင်လာတယ်မော်တော်ဆိုင်ကယ်စီးဝင်လာတယ်ဖဏတ်တော်ချွတ်တကယ်ကချွတ်ရမှာမဝင်မနဲ့နေရမှာကကားတို့မော်တော်ဆိုင်ကယ်တို့မစီးပဲနဲ့ဖဏတ်စီးဝင်ရမှာဒါမှတဘာဝကြတယ်နော်တဘာဝကြတာကမဖြစ်တော့ပဲနဲ့တလွဲနားလဲဖဏတ်ပဲသွားပြီးတော့စွဲနေကြဖဏတ်ဆိုတာကားစီးလာတာနဲ့စာရင်သူကညက်နဲ့ရင်လို့ခေါ်တယ်ပေါ့ကားကသူ့ရဲ့မြင့်မြတ်စက်ဘိန်းကလည်းဖဏတ်တဲ့ကောင်းတဲ့အရင်ပေါ့မော်တော်ဆိုင်ကယ်ကလည်းဖဏတ်တဲ့ကောင်းတယ်ဖဏတ်စည်းဝင်တာဒီလောက်ကြီးအပြစ်မဟုတ်ဘူးတကယ်ရိုသေလေးစားတဲ့အနေနဲ့မှန်တော့လုပ်တာစော်ကားတဲ့အနေနဲ့လုပ်ရင်တော့အပြစ်ဖြစ်တတ်တယ်ပေါ့နော်အဲ့ဒါလည်းပဲတလွဲကိုနားလဲတာမျိုးတွေဖြစ်တတ်တယ်ပေါ့အဲ့လိုမဟုတ်ပဲနဲ့ဒီဖယားပန်းတင်တဲ့နေရာမှာသူကမယုံမသိမလေးမစားလှုပ်ခဲ့တာတမင်စော်ကားပြီးတော့လှုပ်ခဲ့လို့ဒီခြေဘွားဓာခွဲခံရတယ်လို့ဒီလိုဆိုတာနော်အဲ့တော့ဗိမိသာရမင်းကြီးဟာနောက်ဆုံးမှာခြေဘွားဓာခွဲပြီးစားသိပ်ခံလိုက်ရတဲ့အခါမှာယောဂဝေဒနာတအားဖြစ်လာတယ်ဒုက္ခကိုဖယားကိုအာယုံပြုပြီးတော့ဒုက္ခကိုသိခံတယ်ပါဇက်ကနေပြီးတော့အဟောဗုဒ္ဓအဟောဓမ္မောအဟောသံဃောဖယားကိုတန်းတာပြီးတော့နောက်ဆုံးမှာသုတိစိတ်ကျသွားပြီနတ်ရဆန်းသွား